ရှိဘူးပေါ့အားကိုးစရာစလို့ငါတို့ပြည်သူပဲရှိတယ်ငါတို့ပြည်သူပဲရှိတယ်ငါတို့ရဲ့ပြည်သူရဲ့ဆန္ဒကိုမင်းကမတရားသိမ့်ပိုက်ထားတာလားမင်းအောင်လိုင်းမင်းရဲ့မိုက်တွင်းတွေကိုမနှက်ပါသေးတယ်တော့မင်းအောင်လိုင်းလူငါဦးထက်ပုံမဆူရလို့မိန့်ထုတ်ထားပေမဲ့ရန်ကုန်မြို့အနှံပြားမှာပုံစံမျိုးစုံနဲ့စစ်အာဏာရှင်စနစ်လုံးမရှိဘူးဆိုပြီးတိုင်းနယ်ချီတဲ့ပြည်သူတွေဟာဖေဖော်ဝါရီ10ရက်
ဒီမှာတိုင်းငံလုံးမှာရှိတဲ့ဌာနဆိုင်ရာဝန်ထမ်းတွေအပါအဝင်ပြည်သူတွေဟာပုံစံမျိုးစုံနဲ့ဆန္ဒထုတ်ဖော်မှုတွေဟာစစ်တပ်ကအာဏာသိမ်းပြီးဆေးရမြောင်နေသည့်အရှိန်ဟုန်မြင့်တက်နေပါတယ်။ ဂျပန်တိုင်းဦးရှိမှာပြုလုပ်ခဲ့တဲ့ဒီကနေ့ဆန္ဒပြပွဲမှာတော့လူငယ်တွေဟာလေထိုးရေကူးကန်အငယ်စားတွေနဲ့ဆန္ဒဖော်ထုတ်တာတွေလည်းပြုလုပ်ခဲ့ပါတယ်။ဒါအပြင်ဌာနဆိုင်ရာဝန်ထမ်းတွေအဖွဲ့အစည်းတည်တည်မှတာဝန်ထမ်းဆောင်နေတဲ့ပြည်သူတွေကလည်းစစ်အာဏာသိမ်းမှုကိုအလုံးမရှိဘူးဆိုပြီးလမ်းမပေါ်ထွက်ပြီးဆန္ဒဖော်ထုတ်ခဲ့ပါတယ်။ဆန္ဒပြသူတွေကတော့နိုင်ငံတော်တိုင
ဒီနေ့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 ဒ
ရှန်ကုန်မြို့အနှံပြမှာတိန်းတဲ့ချီတဲ့ဆန္ဒပြတဲ့သူတွေအတွက်ပရိုက်ဒါဖွဲ့စည်းတွေနဲ့ဆရာဝန်တွေကကျမ်းမာရေးစောင့်ရှောက်မှုတွေပေးနေသလိုပြည်သူတွေကလည်းစားစရာယူနဲ့စေဝါးတွေကူညီထောက်ပံ့ပေးနေပါတယ်။စစ်အာဏာသိမ်းဆဲအမြောက်ရှန်ကုန်မှာတော့ဆန္ဒပြပြည်သူတွေကလှုပ်ရှားမှုမျိုးမျိုးနဲ့ငြင်းကြဲစွာဆန္ဒပြခဲ့ကြတာဖြစ်ပြီးလုံခြုံရေးယူထားတဲ့ရဲတပ်ဖွဲ့ဝင်
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ